မြန်မာပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာ။ဇန်နဝါရီလ3ရက်နေ့မြန်မာ news hour မြန်မာတရင်အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ကင်မုံပါ။အခုတင်ဆက်ပေးမယ့်တရင်တွေကတော့မင်းတပ်မြို့တိုက်ပွဲအရင်စစ်ကောင်စီတပ်မှဘူမိုးစနိုက်ပါထိမှန်တဲ့တရင်။တရုတ်နိုင်ငံထဲမူဝါဒကိုအယုဂျီထောက်ခံမှုအပေါ်ဝေဖန်မှုမြင့်တက်နေတဲ့တရင်။ကော့ကရိတ်မြို့ပေါ်ရက်ကွက်ကိုစစ်ကောင်စီက drone နဲ့ပုံကျဲတိုက်ခိုက်မှုအရက်သား3ဦးဒဏ်ရာရတဲ့တရင်။အင်ဒိုနီးရှားမှာမီးတောင်ပေါက်ကွဲပြီးနောက်လူထောင်ပေါင်းများစွာပေးလွတ်ရာတို့ရွှေ့ပြောင်းတဲ့သတင်းအပါဝင်တခြားအရေးကြီးသတင်းတွေနဲ့ဆွေးနွေးစားဖွဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။မင်းနက်မြုပ်တိုက်ပွဲအရင်စစ်ကောင်စီတပ်မှဘူမိုးစနိုက်ပါထိမှန်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးချင်ပါတယ်။ချင်းပြည်နယ်မင်းနက်မြုပ်အရှိပြင်ရက်ကွက်မှာတိုက်ပွဲဖြစ်ပွားခဲ့ရာမှာစစ်ကောင်စီတပ်ဘက်မှဘူမိုးအစင်းရှိသူစနိုက်ပါထိမှန်ခဲ့ကြောင်းချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကဒီကနေ့ဇန်နဝါရီလ3ရက်နေ့မှာထုတ်ပြန်ထားပါတယ်။ဇန်နဝါရီလ3ရက်နေ့ကမင်းနက်မြို့အရှိပြင်ရက်ကွက်မှာခြေလီနဲ့ကင်းလက်လာစဉ်ထိတွေ့တိုက်ပွဲဖြစ်ပွားကစစ်ကောင်စီတပ်မှဗိုလ်မှူးကိုစနိုက်ပါနဲ့ပစ်ခတ်ခဲ့တာဖြစ်ကြောင်းသိရပါတယ်။တိုက်ပွဲအရင်စစ်ကောင်စီတပ်ကအနည်းရှိနေအိမ်နှလုံးကိုမီးရှို့ဖျက်ဆီးခဲ့ပြီးတိုက်နယ်လေးဖက်ကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့ရာအရသာ3ဦးပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်း CDF မင်းတပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇန်နဝါရီလ2ရက်နေ့ကလည်းစစ်ကောင်စီတပ်ကတိုက်နယ်လေးဖက်ကိုလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်ခဲ့ပြီးတော့နေအိမ်3လုံးပျက်စီးခဲ့ကြောင်းသိရပါတယ်။ CDF မင်းတပ်ကမဟာမိတ်တွေနဲ့လက်တွဲပြီးတော့စခန်းသိမ်းတိုက်ပွဲတွေဆင်နွှဲလျက်ရှိရာဆက်လက်ဆင်နွှဲနိုင်ရေးအတွက် Project Mindat 2024အမည်နဲ့ရန်ပုံငွေရှာနေပြီးမိဘပြည်သူတွေမှဝယ်ဝန်းကူငွေပေးကြဖို့မေတ္တာရက်ခံထားပါတယ်ခင်ဗျာ။တရုတ်နိုင်ငံထဲမူဝါဒကိုအင်ယိုဂျီထောက်ခံမှုအပေါ်ဝေဖန်မှုမြင့်တက်နေပါတယ်ဒီသတင်းအဖြစ်ဆုံးကိုကိုရှဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံထဲမူဝါဒကိုဆက်လက်ထောက်ခံကျင့်သုံးမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကတရုတ်နိုင်ငံဆိုင်ရာသဘောထားဟုဆိုက2024ခုနှစ်ဇန်နဝါရီ1ရက်နေ့ကသဘောထားထုတ်ပြန်ကြေညာခဲ့ပါတယ်အခုလိုတရုတ်နိုင်ငံနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံသားရေးမူဝါဒအပေါ်အမြင့်မတူမှုတွေမြင့်တက်နေပြီးမေးခွန်းထုတ်လာကြပါတယ် One China Policy ဆိုတာကထိုင်ဝမ်ဒေသခံတွေရဲ့ဆန္ဒကိုဖိနှိပ်ချိုးနှိမ်ပြီးတရုတ်နိုင်ငံအောက်မှာတွတ်သွင်းထားခြင်းနဲ့ဒီမိုကရေစီမဆန်တဲ့လွှမ်းမိုးမှုသဘောထားဖြစ်သလို NUG ကထုတ်ပြန်ချက်မှာ One China Policy ကိုလက်ခံတယ်ဆိုတာကမြန်မာအရေးမှာပူးပေါင်းထောက်ခံခဲ့ကြတဲ့ထိုင်ဝမ်ဟောင်ကောင်နဲ့ထိုင်းလူငယ်တွေရဲ့ Make the Alliance လှုပ်ရှားမှုကိုလေလူရှုတဲ့သဘောဖြစ်နေတယ်လို့လည်းဝေဖန်ထောက်ပြကြပါတယ် Make the Alliance ဟာ Online Democracy လှုပ်ရှားမှုပုံစံဖြစ်ပြီးဟောင်ကောင်ထိုင်ဝမ်နဲ့ထိုင်းနိုင်ငံတို့ကအင်တာနက်အသုံးပြုသူတွေတီထောင်ခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံကလည်းစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့အနေနဲ့အဖွဲ့ဝင်ဖြစ်လာတာပါဒါကြောင့်ဗမလိုက်မူလို့ဆိုထားပြီးတရုတ်နိုင်ငံတဲမူဝါဒကိုထောက်ခံပါတယ်ဆိုတာကိုထည့်သွင်းမဖော်ပြတဲ့ကြောင်းထောက်ပြကြပါတယ်ထိုင်ဝမ်နိုင်ငံဟာလွတ်လပ်တဲ့နိုင်ငံဖြစ်ကြောင်းနိုင်ငံတကာအသိအမှတ်ပြုမှုကိုရယူနိုင်ရန်စူးစမ်းနေပြီးတရုတ်ဘက်ကလည်းထိုင်ဝမ်က၎င်းတို့ပိုင်နယ်ထဲမှဖဲ့ထုတ်၍မရနိုင်သောအစိပ်ပိုင်းတစ်ခုလို့သတ်မှတ်ထားချိန်မှာတရုတ်နဲ့ဆက်ဆံရေးအတွက်အစဉ်ဆက်အစိုးရများဤသူတရုတ်တနိုင်ငံတဲ့မူဝါဒကို NUG ကထောက်ခံလိုက်ခြင်းဖြစ်တယ်လို့ဆိုကြပါတယ် NUG ကမြန်မာနိုင်ငံနဲ့တရုတ်ပြည်သူသမ္မတနိုင်ငံဟာနယ်နယ်မိတ်အားဖြင့်ကီလိုမီတာ 2,000 ကျော်ထိစပ်လျက်ရှိပြီးကဘာတီတရွေ့အတူရှင်တွဲနေထိုင်သွားရမယ့်အိမ်နီးချင်းနိုင်ငံများဖြစ်တာနဲ့အညီမြန်မာနိုင်ငံအနေနဲ့နှစ်နိုင်ငံကြားစစ်မှန်တဲ့ဆွေမျိုးပေါက်ဖော်ဆက်ဆံရေးတိစောက်သွားဖို့နဲ့တရုတ်နိုင်ငံအတွက်အိမ်နီးချင်းကောင်းဖြစ်ရေးကိုမြန်မာနိုင်ငံကအမြဲကြိုးပမ်းရပ်တည်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်တော်လန်ရေးအတွက်အထောက်ပံ့ဖြစ်အောင်လို့တရုတ်နဲ့နီးကပ်တဲ့ဆက်ဆံရေးတိစောက်သွားမှာလို့အမျိုးသားညီညွတ်ရေးအစိုးရNUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မာအောင်ကပြောပါတယ်ဒီလိုနှိကက်သွားတာဟာအနောက်နိုင်ငံတွေနဲ့ဆက်ဆံရေးကင်းကွာသွားတာမျိုးမဟုတ်ဘူးလို့မီဒီယာတစ်ခုရဲ့မေးမြန်းချက်အတွင်ပြန်လည်ပြောကြားထားပါတယ်ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတော်တော်များများနိုင်ငံပေါင်း160က One China Policy ကိုထောက်ခံထားကြောင်းအမေရိကန်ပြည်ထောင်စုကိုယ်တိုင်ကလည်း One China Policy ကိုထုတ်ဖော်ပြောဆိုပြီးတော့သူတို့ရဲ့နိုင်ငံသားရေးမူဝါဒမှာထည့်သွင်းထားတာဖြစ်ကြောင်းNUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မာအောင်ကပြန်လည်ဖြေကြားထားတာဖြစ်ပါတယ်တရုတ်အစိုးရနဲ့တရုတ်ကွန်မြူနစ်ပါတီတို့ကအစဉ်ဆက်ဆွဲကင်ထားတဲ့မူဝါဒဖြစ်ပြီးမြန်မာအစိုးရအဆက်ဆက်ကလည်းတရုတ်နဲ့ဆက်ဆံရေးမှာတရုတ်တနိုင်ငံတဲ့မူဝါဒကိုထောက်ခံခဲ့ကြတာဖြစ်ပါတယ်
မူဝါဒတွေထဲမှာမြန်မာပြည်မှာရှိနေတဲ့တရုတ်ရဲ့ယင်းနှိမ့်နှံမှုနဲ့အကျိုးစီးပွားတွေကိုအကာအကွယ်ပေးမယ်ဆိုတဲ့အချက်တရုတ်တနိုင်ငံတဲ့မူဝါဒကိုဆက်လက်လက်ခံကျင့်သုံးမယ်ဆိုတဲ့အချက်တွေအပါအဝင်စုစုပေါင်းအချက်၁၀ချက်ပါဝင်ပါတယ်အထူးသဖြင့်အမျိုးသားညီညွတ်ရေးအစိုးရရဲ့မူဝါဒ policy တွေဟာ NLD အစိုးရအပါအဝင်အရင်အစိုးရအဆက်ဆက်ကျင့်သုံးခဲ့တဲ့မူဝါဒတွေအတိုင်းအပြောင်းအလဲမရှိတာကိုတွေ့ရတယ်လို့နိုင်ငံရေးလေးလာသုံးသပ်သူတွေကပြောပါတယ်ဆေအာနာရှင်ဟောင်းဗိုလ်ချုပ်မှုကြီးတန်းရွှေကတရုတ်တနိုင်ငံတဲ့မူဝါဒကိုလိုက်နာကြောင်းပြောဆိုခဲ့သလိုအာနာရှင်လက်သက်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကလည်း၎င်းအချက်ကို2023ခုနှစ်ဇန်နဝါရီကရန်ကုန်မြို့မှာကျင်းပခဲ့တဲ့တရုတ်နှစ်သက်ကူပွဲမှာပြောဆိုခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာလည်းတရုတ်တနိုင်ငံတဲ့မူဝါဒကိုကင်ဆယ်ထားပြီးတရုတ်မြန်မာပူးတွဲကြေညာချက်မှာလည်းတရုတ်တနိုင်ငံတဲ့မူဝါဒကိုဆက်လက်ထောက်ခံကျင့်သုံးမယ်ဆိုတာအတည်ပြုခဲ့ပါတယ် NUG ရဲ့မူဝါဒထုတ်ပြန်ချက်ထဲမှာအိန္ဒိယနိုင်ငံတွေရဲ့လုံခြုံရေးကိုချင်းချောက်မဲ့ဘယ်အဖွဲ့အစည်းမဆိုမြမပိုင်နဲ့အတွင်းခြေချခွင့်မပြုဘူးဆိုတဲ့အချက်2021ခုနှစ်စစ်အာဏာမသိမ်းခင်နှစ်နိုင်ငံနယ်နိမိတ်စာချုပ်တွေနဲ့နှစ်နိုင်ငံသဘောတူစာချုပ်တွေကိုမြမနိုင်ငံကဆက်လက်တာဝန်ယူမယ်ဆိုတဲ့အချက်တွေပါဝင်ပါတယ်ဒါအပြင်ဒေတာတွင်ငင်းချမ်းရေးနဲ့လုံခြုံရေးကိုထိခိုက်စေတဲ့ကြားဖြန့်အွန်လိုင်းလိမ်လည်မှုတွေလူကုန်ကူးတာတွေမိုးရစေဝါကိစ္စတွေကိုတရုတ်အပါအဝင်ဒေတာတွင်နိုင်ငံတွေနဲ့ပူးပေါင်းတိုက်ဖြတ်မယ်လို့လည်း NUG နိုင်ငံခြားရေးဝန်ကြီးဌာနကမူဝါဒထုတ်ပြန်ထားပါတယ်ကော့ကရိတ်မြို့ပေါ်ရက်ကွက်ကိုစစ်ကောင်စီက drone နဲ့ပုံကျဲတိုက်ခိုက်မှုအရက်သား3ဦးဒဏ်ရာရပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့အမတ်ခွင်ရက်ကွက်အရင်းကိုစစ်ကောင်စီတပ်ကဒီကနေ့ဇန်နဝါရီလ3ရက်နေ့မနက်၈နာရီခွဲဝန်းကျင်မှာ drone နဲ့ပုံကျဲတိုက်ခိုက်ခဲ့ရာအချက်သား3ဦးပုံစထိမှန်ဒဏ်ရာရခဲ့တာပါမနက်ကစစ်ကောင်စီဘက်က drone နဲ့ပုံကျဲတယ်အချက်သား3ဦးထိတယ်အမျိုးသား2ဦးအမျိုးသမီး2ဦးထိတာနှလုံးကျဲတယ်အဲ့ဒီနေရာကလက်ရှိတိုက်ပွဲဖြစ်ပွားနေတာမရှိဘူးလို့မြေပြင်မှာရောက်ရှိနေတဲ့မစ္စမသတင်းထောက်ကပြောပါတယ်ကော့ကရိတ်မြို့ကစစ်ကောင်စီတပ်စခန်းတွေကို2023ခုနှစ်ဒီဇင်ဘာလတရက်နေ့မှစတင်ပြီးတော့ဒေါ်လာရှိပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေပြီးမြို့နေရအနှံ့ကိုနေရပိတ်ဆို့ထားကြောင်းသိရပါတယ်။ဒါကြောင့်စစ်ကောင်စီတပ်ကကော့ကရိတ်မြို့ပေါ်ရက်ကွက်တွေအရင် drone တွေအသုံးပြုပြီးတော့ဘုံကျဲတိုက်ခိုက်မှုတွေပြုလုပ်နေကြောင်းမေးပြန်သတင်းထောက်ကပြောပါတယ်။အခုအခါမှာတော့ကော့ကရိတ်မြို့နယ်မှာစစ်ကောင်စီတပ်ရဲ့ခလာယကိုခွန်တပ်ရှင်စကခစနစ်အမတ်3ခရိုင်စီရဲ့စခန်းရုံးနဲ့လိုက်ဝစခန်းကုန်းတို့တာကြံရှိတော့ပြီးကြံစခန်းတွေကိုဒေါ်လာရှိပူပေါင်းတပ်တွေကတိုက်ခိုက်ဖျက်ဆီးထားပါတယ်။ကော့ကရိတ်မြို့တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းပစ်ခတ်မှုကြောင့်တလခန့်အရင်အရက်သား30ကျော်တည်ဆုံးခဲ့ပြီးလူဦးရေ4000ကျော်စစ်ပေးရှောင်နေရကြောင်းသိရပါတယ်ခင်ဗျာ။အင်ဒိုနီးရှားမှာမီးတောင်ပေါက်ကွဲပြီးနောက်လူထောင်ပေါင်းများစွာဘေးလွတ်ရာသို့ရွှေ့ပြောင်းပါတယ်။ဒီသတင်းအပြည့်စုံကိုကိုတွင်ဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အင်ဒိုနီးရှားနိုင်ငံအရှေ့ပိုင်းရှိမီးတောင်လှုပ်ရှားမှုတွေကြောင့်ဒေသခံ2000ကျော်ကိုဘေးလွတ်ရာယာယီနေရများစီရွှေ့ပြောင်းပေးထားကြောင်းဒေသဆိုင်ရာတာဝန်ရှိသူတို့က January 2ရက်အင်္ဂါနေ့ကပြောကြားခဲ့ပါတယ်။မကြာခဏမီးတောင်ပောက်ကွဲလေရှိတဲ့အရှေ့ပိုင်းနူဆာဒန်ဂါရာပြည်နယ်ရှိလီယိုတိုဘီလာဂီလာဂီတောင်ဟာတနင်္လာနေ့ကတောင်ထွက်ရဲ့အထက် 1.5 ကီလိုမီတာအမြင့်ထိပောက်ကွဲခဲ့ကြောင်းမီးတောင်ဗေဒနဲ့အန်ရဲလျှော့ချရေးဗဟိုဌာနPVMBG ကဆိုပါတယ်အေဂျင်စီဟာအင်္ဂါနေ့မှာလီယိုတိုဘီလာဂီလာဂီရှိနောက်ထပ်မီးတောင်ပောက်ကွဲမှုတစ်ခုကိုမှတ်တမ်းတင်ထားပေမဲ့မီးတောင်ပြာမုံတွေမှုတ်ထုတ်တာမျိုးမရှိသေးဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မကြသေးမီကမီးတောင်ပောက်ကွဲမှုအတွင်းမီးတောင်ပြာတွေကြောင့်လီယိုတိုဘီလာဂီလာဂီတောင်အနီးအနားကခရိုင်တစ်ခုကိုထိခိုက်စေခဲ့ပြီးဒေသခံ2200ကျော်ကိုဘေးလွတ်ရာယာယီအမိုးအကာတွေစီရွှေ့ပြောင်းပေးခဲ့ရကြောင်းIs Flores KI မှာတာဝန်ရှိသူတို့ကအင်္ဂါနေ့ကပြောပါရယ်အရှိတောင်အာရှကျွန်းစုနိုင်ငံဖြစ်တဲ့အင်ဒိုနီးရှားဟာမီးတောင်နဲ့ငလျင်လှုပ်ခတ်မှုတွေများတဲ့ Pacific မီးခွန်းပေါ်မှာတည်ရှိပါရယ်ခင်ဦးမြို့နယ်ကစစ်ဘေးရှောင်တရင်ကိုလည်းဆက်လက်တင်ဆက်ပေးချင်ပါရယ်စကိုင်းတိုင်းခင်ဦးမြို့နယ်အနောက်ချမ်းကိုစစ်ကောင်စီတပ်ဖွဲ့ကအင်အားတရာကျော်နဲ့ဒီကနေ့ဒီဇင်ဘာလ3ရက်နေ့မနေ့9နာရီခန့်မှစတင်ပြီးတော့ဝင်ရောက်စစ်ကြောင်းထိုးနေတဲ့အတွက်ဒေသခံ 8,000 ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ခင်တို့မြို့နယ်သတင်းမှပြန်ကြားရေးတာဝန်ရှိသူကပြောပါရယ်
ဒေသခံရှစ်ထောင်ကျော်ထွက်ပြေးတင်းဆောင်နေရတာပါလက်ရှိအချိန်ဟာစစ်ကြောင်းကခေဦးမြို့နယ်အနောက်ချမ်းမြင်းတောင်ကျွာအရင်အကျန်းဖက်ဝင်ရောက်နေပြီဖြစ်ပါတယ်လက်နေကြီးတကန်းလွှတ်ရကိုတင်းဆောင်ကြဖို့အတိပေးထားပါတယ်လို့ခေဦးမြို့နယ်သတင်းမှန်ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်အင်အားတရာကျော်ပါရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာဒီဇင်ဘာလ၂ရက်နေ့ညပိုင်းမှာရှေးဦးမြို့နယ်မူတာကုန်း
အခုလိုစစ်ကောင်စီစစ်ကြောင်းကြောင့်အင်းတိုင်းတောင်ရွာမြောက်ရွာအင်းပတ်ရွာတရက်ပင်ဆုရွာကားစိတ်ရွာမကြီးအုပ်ရွာရာတော်ရွာမင်းတောင်ကြီးရွာနဲ့မင်းကြကြီးရွာတွေမှာဒေသခံတွေထွက်ပြေးတန်းဆောင်နေရတာဖြစ်ပါတယ်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်စစ်ကြောင်းနဲ့အနည်းဆုံးကြေးရွာတွေကလည်းချိုးတင်တန်းဆောင်ကြဖို့ခင်ရိုးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလည်းနှိုးဆော်အသိပေးထားကြောင်းသိရပါဗျ။စစ်ကောင်စီတပ်ဖွဲ့ဟာ2023ခုနှစ်အောက်တိုဘာလနဲ့နိုဝင်ဘာလတွေမှာလည်းခင်ရိုးမြို့နယ်အနောက်ချမ်းရှိကြေးရွာတွေကိုမီးရှို့ဖျက်ဆီးမှုတွေစက်တိုက်ပြုလုပ်ထားသေးပါတယ်ခင်ဗျာ။တူချိုမြို့တော်ဟာနေတာလေးစိတ်ရဲ့ပြေးလန်းပေါ်မှာလေရင်တစင်းမြေလောင်မှုဖြစ်ပွားပါတယ်ဒီသတင်းအပြည့်အစုံကိုကိုຫນွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဂျပန်လေကြောင်းလိုင်းမှာလေရင်တစင်းဟာ January 2ရက်အင်္ဂါနေ့ကတိုချိုမြို့ဟန်နီတာလေစိတ်ရဲ့ပြေးလန်းမှာမြေလောင်ကျွမ်းခဲ့ကြောင်းရုပ်မြင်သံကြားဓာတ်ပုံတွေမှာတွေ့မြင်ကြရပါတယ် NHK သတင်းဌာနမှထုတ်လွှင့်တဲ့ရုပ်ပုံတွေအရလေရင်ဟာလေမောင်ရောင်မီးတောက်တွေနဲ့မပေါက်ကွဲခင်ပြေးလန်းတစ်လျှောက်အရှင်ပြင်းပြင်းနဲ့ပြေးသွားတာကိုတွေ့မြင်ရပါတယ်အကင်းဖြစ်ပွားရတဲ့အကြောင်းရင်းကိုချက်ချင်းမသိရသေးပေမဲ့အဆိုပါခီးတဲ့တင်လေရင်ဟာကမ်းခြေဆောင်လေရင်ဒဇင်းနဲ့တိုက်မိခဲ့တာဖြစ်ကြောင်းရုံမြင့်တန်ကြားသတင်းတွေကဆိုပါတယ်လေရင်ပေါ်မှာလူဘလောက်ပါတယ်ဆိုတာကိုရှင်းရှင်းလင်းလင်းမသိရသေးပေမဲ့ခီးတဲ့တွေအပြေးအလွှာထွက်ပြေးကုန်ကြတာကိုမြင်တွေ့ရတယ်လို့သတင်းတွေကဆိုပါတယ်တာဝန်ရှိသူတွေဘက်ကလက်တလုံးမှတ်ချက်ပေးတာမျိုးမရှိသေးပါဘူးရုပ်တံတွေထဲမှာပြတင်းပေါက်တွေကမီးတောက်တွေထွက်လာတဲ့လေရင်ကိုကဲဆဲရေးလှုပ်သားတွေကမင်းငိမ့်တက်နေတာကိုတွေ့မြင်ကြရသလိုလေရင်ရဲ့ဥပိုင်းကအောက်ဆိုင်နေပြီးပြေးလန်းပေါ်မှာမီးလောင်နေတဲ့အပျက်စီးတွေပြန့်ကျဲနေတာကိုတွေ့မြင်ကြရပါတယ်မီဇီမာနျူးဆာဝါမီဇီမာတရင်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ